မင်္ဂလာပါရှင်မြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှဖျားချမ်းသာစေဖို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်အပတ်စဉ်တင်ဆက်ပေးနေတဲ့တပတ်အတွင်းသတင်းတိုင်ချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မကတော့အစီအစဉ်တင်ဆက်သူစင်စင်ပါပထမဆုံးသတင်းအနေနဲ့ပြည်သူလူထုဟာစစ်ဘေးဒုက္ခကိုအလိုလဲခံနေကြရပြီးဒါတွေကိုအမြန်ဆုံးပပျောက်စေဖို့ဆရာနာရှင်စနစ်ခြုံငိမှုအထူးလိုအပ်တယ်လို့ NUG ယာယီသမ္မတကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ပြည်သူလူထုဟာစစ်ဘေးဒုက္ခကိုအလိုလဲခံနေကြရပြီးဒါတွေကိုအမြန်ဆုံးပပျောက်စေဖို့ဆရာနာရှင်စနစ်ခြုံငိမှုအထူးလိုအပ်တယ်လို့ဖေဖော်ဝါရီ12ရက်89ကြိမ်မြောက်ပြည်အောင်စုနေအခမ်းအနားမှာမြို့သားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလာကပြောကြားခဲ့ပါတယ်ကျွန်တော်တို့ရဲ့ပြည်အောင်စုတစ်တိဆောက်ရေးမှာပြပခအသစ်တွေကိုထပ်မံမတွေ့စေခြင်းမူကျွန်တော်တို့ရဲ့ပြည်သူလူထုဟာစစ်ဘေးဒုက္ခတွေကိုအလိုလဲခံနေကြရပါတယ်ဒါတွေကိုအမြန်ဆုံးပပျောက်စေဖို့နဲ့ဆရာနာရှင်စနစ်အမြန်ဆုံးချုပ်ငိမ့်စေဖို့အထူးလိုအပ်ပါတယ်နေ့စဉ်နဲ့အမျှတွေ့မြင်နေရတဲ့ပြည်သူလူထုရဲ့မျက်ရည်ကိုစင်ကြယ်တွေနဲ့နှစ်သိမ့်ပေးတာမျိုးလုံးဝလုံးလို့မရဘူးလို့ယာယီသမ္မတကထည့်သွင်းပြောကြားလိုက်တာပါဒါဟာຫນွေဦးတော်လန်ရဲ့ဖုံသဘောထားယက်တီချက်အဖြစ်ပြည်သူလူထုကိုထုတ်ပြန်ကြေညာနိုင်ခဲ့တာဆိုတာနဲ့တိုင်းသားလက်နက်ကိုင်တော်လိုင်းအင်အားစုများနဲ့ NUG အစိုးရအကြားခိုင်မာအားကောင်းတဲ့နိုင်ငံရေးယုံကြည်မှုကိုတည်ဆောက်နိုင်ခြင်းလက္ခဏာတစ်ရပ်လည်းဖြစ်တယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ပြည်အောင်စုနေအခမ်းအနားမှာကျွန်တော်တို့အတွက်ထပ်မံအလေးနက်ထားရမယ့်ကိစ္စတစ်ခုကိုပြောချင်ပါတယ်။အဲဒါကတော့ပြီးခဲ့တဲ့2024ခုနှစ်ဇန်နဝါရီလမှာ31ရက်နေ့ကထုတ်ပြန်ကြေညာလိုက်တဲ့K3C လို့ခေါ်တဲ့ကချင်၊ကရင်၊ကင်းနီချင်းစတဲ့တော်လိုင်းအင်အားစုကြီးတွေနဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကအညီညွတ်သဘောထားယက်တီချက်တစ်ခုကိုရယူနိုင်ခဲ့ပါတယ်လို့ယာယီသမ္မတကထည့်သွင်းပြောကြားခဲ့ပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့အချမ်းဖတ်စစ်ကောင်စီဟာမြန်မာလူငယ်တွေရဲ့အနာဂတ်ကိုပိုပြီးဖျက်ဆီးနေရလို့ NUG ယာယီသမ္မတကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်အချမ်းဖတ်စစ်ကောင်စီအနေနဲ့ပြည်သူတွေကိုအတင်းအကျပ်စစ်မှုထမ်းစေတာဟာဆက်ဆုပ်ရွှန်ရှာဖွယ်ဖြစ်ပြီးမြန်မာလူငယ်တွေရဲ့အနာဂတ်ကိုပိုပြီးဖျက်ဆီးလိုက်တာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအယာယီသမ္မတဒူဝါလက်ရှိလာက2010ခုနှစ်မှာနာအဖကပြဋ္ဌာန်းခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေကိုအချမ်းဖတ်စစ်ကောင်ဆောင်မင်းအောင်လှိုင်က2024ဖေဖော်ဝါရီလ10ရက်နေ့မှာစတင်ပြီးအနာတီစီမဲ့ဆိုပြီးအမိတ်ကြညာစာထုတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးယာယီသမ္မတကသူ့ရဲ့ Twitter လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြခဲ့ပါတယ်ပြည်သူစစ်မှုထမ်းဥပဒေအခန်း1ပုံမှန်1ပုံမှန်ခွဲခါမှာဤဥပဒေသည်နိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌကအမိတ်ကြညာစာဖြင့်သတ်မှတ်သည့်နေရက်တွင်ဆက်အနာတီရမယ်လို့ဖော်ပြထားပြီး2011ခုနှစ်စကရယများအစားထိုးခြင်းဆိုင်ရာဥပဒေအရနိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌဆိုတဲ့စကရက်ကိုနိုင်ငံတော်သမ္မတလို့အစားထိုးသုံးဆွဲရမယ်လို့ပြဋ္ဌာန်းထားတာကြောင့်တည်ဆဲဥပဒေတွေအရပြည်သူစစ်မှုထမ်းဥပဒေကိုအာဏာတည်ပိုင်ခွင့်ရှိရာဟာတရားဝင်အစိုးရတရက်ကခန့်အပ်တာဝန်ပေးထားတဲ့နိုင်ငံတော်သမ္မတတာလင်ဖြစ်တယ်လို့သိရပါဗျ။ဆလတ်တင်ဆက်မဲ့တရင်ကတော့စစ်ကောင်စီကအထုတ်ပြန်ခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်လို့မဟာမိတ်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်မှုတွေကူညီပံ့ပိုးမှုတွေလှုပ်ဆောင်သွားမယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အကြမ်းဖက်စစ်ကောင်စီကထုတ်ပြန်ခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်လို့မဟာမိတ်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်မှုတွေကူညီပံ့ပိုးမှုတွေလှုပ်ဆောင်သွားမယ်လို့မြို့သားညီညွတ်ရေးအစိုးရကဖေဖော်ဝါရီ23ရက်မှာထုတ်ပြန်ကြေညာခဲ့ပါတယ်။ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်အုပ်စုကနိုင်ငံတော်အာဏာကိုအထမနီးဖြင့်ရယူဖို့ကြိုးပမ်းတဲ့တရားမဝင်အကြမ်းဖက်အဖွဲ့အစည်းဖြစ်ပြီးဥပဒေပြဋ္ဌာန်းခြင်းအာဏာတည်ခြင်းဆောင်ရွက်ရန်အခွင့်အာဏာလုံးဝမရှိဘူးဆိုတာနဲ့ပြည်သူစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီ10ရက်မှစပြီးအာဏာတည်စေရမယ်လို့ထုတ်ပြန်လာခြင်းကတရားဝင်မှုအလင်းမရှိတဲ့လှုပ်ရက်သားဖြစ်ပြီးပြည်သူလူထုအနေနဲ့လုံးဝလိုက်နာဖို့မလိုဘူးလို့ဖော်ပြထားပါတယ်။နိုင်ငံတော်စီရေးရှုံးနိမ့်မှုများကြုံတွေ့နေရတဲ့အကြမ်းဖက်စစ်အုပ်စုကစစ်ပွဲအတွင်ပြည်သူလူထုကိုလူသားတိုင်းအဖြစ်ရွယ်ချက်ရှိရှိအာရမအစေခိုင်းနိုင်ရန်နဲ့ပြည်သူအသက်အိုးအိမ်စီစဉ်ကိုချင်းချောက်ပြီး၎င်းတို့စစ်အုပ်စုရဲ့
အကျိုးစီးပွားအာဏာကိုအကာအကွယ်ရယူဖို့အခုလိုလှုပ်ဆောင်တာလည်းဖြစ်တယ်လို့ဖော်ပြထားပါတယ်။အကြံဖတ်ဆိုးဆူကပြည်သူ့စစ်မှုထမ်းဥပဒေကိုအတင်းအကျပ်အသက်သွင်းပြီးအကောင့်ထဲဖော်ရမှာအထောက်ကူပြုတဲ့လူပုဂ္ဂိုလ်မှန်သမျှနဲ့သက်ဆိုင်ရာအဖွဲ့အစည်းအဆင့်ဆင့်ကိုဆရာဆွမ်းမှုကျူးလွန်တဲ့ပြည်သူ့ရန်သူများအဖြစ်သတ်မှတ်ပြီးပြင်းပြင်းထန်ထန်ထိရောက်စွာအရေးယူဆောင်ရွက်သွားမယ်လို့လည်းဖော်ပြထားပါတယ်။အဲ့ဒီဥပဒေကိုတရားမဝင်အသက်သွင်းခြင်းကြောင့်ပြည်သူလူထုကြုံတွေ့လာရတဲ့ဘေးဒုက္ခများလျော့နည်းစေရန်မြေသားညီညွတ်ရေးဆိုရအနေဖြင့်မဟာမိတ်အဖွဲ့အစည်းများနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်မှုများ၊ကူညီပံ့ပိုးမှုများလှုပ်ဆောင်သွားမှာဖြစ်ပြီးနောက်ဆက်တွဲကြေညာချက်များကိုလည်းလိုအပ်ချက်နဲ့အညီထုတ်ပြန်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ငါတော့ပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းတာနဲ့ပတ်သက်ပြီးအကြံဖတ်စစ်ကောင်စီကိုအရေးယူပေးဖို့ကုလသမဂ္ဂအာဆီယံဒေသရင်းနိုင်ငံတွေနဲ့ကမ္ဘာနိုင်ငံခေါင်းဆောင်အသီးသီးကို NUG ကတိုက်တွန်းတောင်းဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းတာနဲ့ပတ်သက်ပြီးအကြံဖတ်စစ်ကောင်စီကိုအရေးယူပေးဖို့ကုလသမဂ္ဂအာဆီယံဒေသရင်းနိုင်ငံတွေနဲ့ကမ္ဘာနိုင်ငံခေါင်းဆောင်အသီးသီးကိုမြေသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကဖေဖော်ဝါရီ23ရက်မှာတိုက်တွန်းတောင်းဆိုခဲ့ပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းတာဟာအာဆီယံဘုံသဘောတူညီချက်များအပါအဝင်ကုလသမဂ္ဂလုံခြုံရေးကောင်စီစုံဖြတ်ချက်အမှတ် 1669 ပါတိုက်တွန်းချက်တွေကိုပြောင်ပြောင်တင်းတင်းမထင်မြင်မြင်ပြုလုပ်တိုက်တဲ့လုပ်ရဲဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကဖေဖော်ဝါရီ23ရက်မှာထုတ်ပြန်ခဲ့ပါတယ်။တရားမဝင်စစ်အုပ်စုရဲ့ပြည်သူ့စစ်မှုထမ်းဥပဒေအားအသက်သွင်းရန်ကျိုးစားအားထုတ်မှုကဥရေရဆောင်ရွက်ပိုင်ခွင့်မရှိုံမျှမကအာဆီယံဘုံသဘောတူညီချက်များအပါအဝင်ကုလသမဂ္ဂလုံခြုံရေးကောင်စီစုံဖြတ်ချက်အမှတ် 1669 ပါတိုက်တွန်းချက်များကိုပြောင်ပြောင်တင်းတင်းမထင်မြင်မြင်ပြုလုပ်လိုက်တဲ့လုပ်ရဖြစ်ပြီးကုလသမဂ္ဂအာဆီယံဒေသရင်းနိုင်ငံများနဲ့ကမ္ဘာနိုင်ငံများမှကောင်းဆောင်အသီးသီးအားအကြံဖတ်စစ်အုပ်စုရဲ့လုပ်ရများကိုထိရောက်စွာတားဆီးနိုင်မဲ့ရေးယူဆောင်ရွက်မှုများအမြန်ဆုံးဆောင်ရွက်ဖို့တိုက်တွန်းထားပါတယ်အကြံဖတ်စစ်အုပ်စုကကျွလွန်လျက်ရှိတဲ့နိုင်ငံတကာဆေးရဆွေးမှုများလူသားမျိုးနွယ်စုအပေါ်ကျူးလွန်တဲ့ဆေးရဆွေးမှုများကိုချက်ချက်ပြန့်ပြန့်ထပ်မံကျူးလွန်ရန်အသင့်ရှိနေကြောင်းထပ်မံဖော်ပြလိုက်တဲ့တပ်တေတရကများလည်းဖြစ်တယ်ဆိုတာနဲ့နောက်ဆက်တွဲရလဒ်အဖြစ်ဒေသရင်းတည်ငြိမ်ရေးနဲ့လုံခြုံရေးကိုချိန်ချောက်လာနိုင်တဲ့အခြေအနေကိုထပ်လောင်းဖန်တီးလိုက်တာလို့နိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့တမူးမြို့နယ်တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ထံမှလနဲ့ပို့ရင်တိမ့်ပတ်ရရှိခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။စကိုင်းတိုင်းတမူးမြို့နယ်အောင်စေရစစ်စခန်းကနေဆုတ်ခွာလာတဲ့အကြမ်းဖက်စစ်တပ်အမှတ်89ခြေလင်းတရင်ကိုဟ ோம் လင်းမြို့နယ်မှာရှိတဲ့ရန်သူစစ်တပ်ကစစ်ကုန်နဲ့လက်နက်ခဲယံတွေပေးပို့ခဲ့တဲ့လနဲ့ပို့ရင်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ကကြားဖြတ်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဖေဖော်ဝါရီ14ရက်မှာထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီ23ရက်နေ့မှာအောင်စရရန်သူစခန်းမှာအဆုတ်ခွာလာတဲ့ကျန်းဖတ်စစ်ကြောင်းကိုလက်နက်ခဲယံပေးပို့ရန်လာတဲ့ထောက်ပို့ရင်ကိုအမှတ်တစစ်ဒေသပြည်သူ့ကာကွယ်ရေးတပ်မတော်တရင်တပ်ဖွဲ့များကဂျားဖြတ်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ရပါအဆိုပါဂျားဖြတ်တိုက်ခိုက်မှုမှာပြည်သူ့ကာကွယ်ရေးတပ်မတော်ဘက်မှထိခိုက်မှုတစုံတရာမရှိခဲ့ဘဲရန်သူတပ်ဖွဲ့ရဲ့အလောင်းလေးလောင်းတွေ့ရှိခဲ့လို့ဆိုပါတယ်ကျန်းဖတ်စစ်တပ်ရဲ့ထောက်ပို့ရင်ပေါ်မှာပစ္စတိုနှစ်လက်ဆက်သနက်3လက်လက်နက်ငယ်9လက်RPG ဘုံသီး12လုံး 7.62G 4,800 တောင့် 5.56G 11,900 တောင့်ကာပိုင်ကြီး980တောင့်3မျိုးကြီး180တောင့်တို့ကိုတင်စီရရှိခဲ့ရလို့လည်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့ကုလသမဂ္ဂတွင်ရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အလင်းအမြန်ခန့်အပ်နိုင်ရေးအတွက်တာမန်ကြီးဦးကျော်မိုးထွန်းကတောင်းဆိုခဲ့တဲ့တင်ပြဖြစ်ပါတယ်ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အလျင်မြန်ခန့်အပ်နိုင်ရေးအတွက်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမန်ကြီးဦးကျော်မိုးထွန်းကဖေဖော်ဝါရီ9ရက်မှာ88နှစ်အကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံအစည်းအဝေးမှာတိုက်တွန်းတောင်းဆိုခဲ့ပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အခြေအနေတွေအတွက်ကုလသမဂ္ဂအနေနဲ့ပုံမှန်တက်ကြွတဲ့အခန်းကဏ္ဍကပါဝင်ခြင်းကအလွန်အရေးပါကြောင်းနဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကိုအလင်းအမြန်ခန့်အပ်နိုင်ရေးကိုလည်းတောင်းဆိုလိုက်တယ်လို့တာမန်ကြီးကပြောကြားခဲ့ပါတယ်။ဒါအပြင်၃နှစ်အတွင်းမှာအကြမ်းဖက်စစ်တပ်ကအပြစ်မဲ့ပြည်သူပေါင်း4400ကျော်ကိုရရဆက်ဆက်တပ်ဖြတ်ခဲ့ပြီးလူပေါင်း2000ခွဲကျော်ကိုမတရားဖမ်းဆီးချုပ်နှောင်ခဲ့ကြောင်းထည့်သွင်းဆွေးနွေးခဲ့ပါတယ်။အကြမ်းဖက်စစ်တပ်ကြောင့်နိုင်ငံအတွင်းပြည်သူပေါင်း 2.6 တန်းခန့်ဟာ
နေရဲစွန်ကွာတင်းဆောင်ထွက်ပြေးနေရတယ်လို့လူပေါင်း19တန်းနီးပါးမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေအရေးတကြီးလိုအပ်လျက်ရှိပြီးလူဦးရေရဲ့ထောက်ဝံမှာဆင်းရဲမွတ်တူမှုဒဏ်ကိုခံစားနေရကဘာသာရေးအဆောက်အဦတွေအပါအဝင်အဆောက်အဦပေါင်း 16,000 ကျော်ကိုဖျက်ဆီးတာမိရှို့တာတွေပြုတ်လုထားတယ်ဆိုပြီးတော့လဲထဲ့သွင်းဆွေးနွေးခဲ့ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြံဖက်စက်ကောင်စီနဲ့ဆက်လက်ပူးပေါင်းဆောင်ရွက်နေတဲ့အနုပညာရှင်အတတ်ပညာရှင်တွေကိုထိရောက်ပြင်းထန်စွာအရေးယူမယ်လို့ပြည်သူ့ရဲတပ်ဖွဲ့ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်အကြံဖက်စက်ကောင်စီနဲ့ဆက်လက်ပူးပေါင်းဆောင်ရွက်နေတဲ့အနုပညာရှင်အတတ်ပညာရှင်များနဲ့နောက်ွယ်မှကိုကြီးပန်ပိုးစေခိုင်းသူများအားလုံးကိုစုံစမ်းဖော်ထုတ်ပြီးလက်တွေကြကြထိရောက်ပြင်းထန်စွာအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်သူ့ရဲတပ်ဖွဲ့ကဖေဖော်ဝါရီ10ရက်မှာထုတ်ပြန်ခဲ့ပါတယ်အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူမှုအကြီးအကျယ်ဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့ကဖေဖော်ဝါရီ10ရက်ရက်စွဲနဲ့မြန်မာနိုင်ငံရုပ်ရှင်ဂီတတပင်းအစည်းအရုံးတို့နဲ့အခြားအနုပညာရဝန်းမှအနုပညာရှင်အတတ်ပညာရှင်များတို့အသိပေးကြညာခြင်းထုတ်ပြန်ချက်မှာအခုလိုထည့်သွင်းဖော်ပြခဲ့တာပါမြန်မာနိုင်ငံရုပ်ရှင်ဂီတတပင်းအစည်းအရုံးတို့အပြင်အခြားအနုပညာရဝန်းမှလူပုဂ္ဂိုလ်တဦးချင်းတော်၎င်းဖွဲ့စည်းလိုက်တော်၎င်းကျန်းဖက်အဖွဲ့အစည်းဖြစ်ကြီးညာထားတဲ့ကျန်းဖက်စစ်ကောင်စီနဲ့အပေါင်းအပါများရှင်တို့ရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့အဖွဲ့အစည်းများလူပုဂ္ဂိုလ်များနဲ့စီးပွားရေးလုပ်ငန်းများအမိပြက်စည်းရင်သွင်းထားတဲ့လူပုဂ္ဂိုလ်များနဲ့အဖွဲ့အစည်းများတို့မှာပူးပေါင်းပါဝင်တာအားပေးကူညီထောက်ပံ့တာလုံးဝလုံးဝမပြုတ်လောက်ကြဖို့အတွက်ပြည်သူ့ရဲတပ်ဖွဲ့ကအတိပေးတိုက်တွန်းထားပါတယ်ကျန်းဖက်စစ်ကောင်စီနဲ့အပေါင်းပါတွေကဆန့်နာရှင်စန့်ကျင်ရေးမှာပါဝင်ခဲ့ကြတဲ့ဥပညာရှင်တွေကိုပြစ်မှတ်ထားပြီးတရားဖန်ဆီးထောင်ချတာချိန်ချောက်တာအိုးရင်စည်းစိမ်များကိုချိတ်ပိတ်သိမ်းဆီးတာစစ်ကြောရေးနဲ့အကျဉ်းထောင်တွေမှာမတရားနှိပ်စက်မှုများရှိခဲ့တဲ့အပြင်အသက်ဆုံးလွတ်ခဲ့ရတဲ့အမှုပညာရှင်များရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့တရက်ထဲမှာအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်88ဦးသေဆုံးပြီး73ဦးဒဏ်ရာရခဲ့တဲ့သတင်းပဲဖြစ်ပါတယ်ဖေဖော်ဝါရီ23ရက်တရက်ထဲမှာအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်88ဦးသေဆုံးပြီး73ဦးဒဏ်ရာရခဲ့တယ်လို့မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနကဖေဖော်ဝါရီ14ရက်မှာထုတ်ပြန်ခဲ့ပါတယ်။တပည့်ရင်းမြို့နယ်မှာအကြံဖက်စစ်ကောင်စီတပ်တွေကို PDF တွေက drone နဲ့ပုံကျဲတာမင်းကင်းမြို့နယ်မှာအကြံဖက်စစ်ကောင်စီတပ်စခန်းကို PDF တွေကတိုက်ခိုက်သိမ်းပိုက်တာမြင်းမူမြို့နယ်မှာအကြံဖက်စစ်ကောင်စီတပ်တွေကို PDF တွေကတိုက်ခိုက်တာမြိုင်မြို့နယ်အတွင်းမှာအကြံဖက်စစ်ကောင်စီတပ်တွေကိုPDF တွေကတိုက်ခိုက်ခဲ့ရပြီးပြုတ်လုခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်ရှားတော်မြို့နယ်မှာအကြံဖက်စစ်တပ်ရဲ့စခန်းကို PDF တွေကတိုက်ခိုက်သိမ်းပိုက်တာကော့ကရိတ်မြို့နယ်မှာအကြံဖက်စစ်တပ်နဲ့ KNLA ပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပွားတာနဲ့စီဆိုင်မြို့နယ်မှာအကြံဖက်စစ်ကောင်စီလက်အောက်ခံ PNA နဲ့ PNLA တို့အကြားတိုက်ပွဲတွေဖေဖော်ဝါရီ23ရက်မှာဖြစ်ပွားခဲ့တာလို့ဖော်ပြထားပါတယ်။အာဏာသိမ်းအကြံဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြံဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိကာကွယ်ခုခံခွင့်အရာပြည်သူခုခံစစ်ကိုဆင်နွှဲလျက်ရှိရလို့အသိပေးထားပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ငါတော့မြမအရင်နဲ့ပတ်သက်ပြီးအမေရိကန်နဲ့ထိုင်းတို့ဆွေးနွေးခဲ့တဲ့တင်ပြမယ်ဖြစ်ပါတယ်မြမအရေးအပြေရှားချဖို့အတွက်အမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးတို့တွေ့ဆုံဆင်မှာဆွေးနွေးခဲ့ကြတယ်လို့အမေရိကန်အစိုးရကဖေဖော်ဝါရီ12ရက်မှာထုတ်ပြန်ခဲ့ပါတယ်။ဒီလိုတွေ့ဆုံဆွေးနွေးစဉ်မှာလည်းမြန်မာနိုင်ငံဒီမိုကရေစီပြန်လည်ရရှိရေးကိုပါထပ်သွင်းဆွေးနွေးခဲ့ကြတယ်လို့အမေရိကန်အစိုးရရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမေရိကန်တိုင်းမဟာမိတ်အဖွဲ့ရဲ့အရေးပါမှုကိုတိခါထားဆွေးနွေးကမြန်မာနိုင်ငံနဲ့ဒေသတွင်းရှိစစ်ဘေးဒုက္ခသည်တွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေတိုးချဲ့ပေးဖို့အရေးကြီးလိုအပ်ကြောင်းအလေးပေးဆွေးနွေးခဲ့ကြပြီးမြန်မာနိုင်ငံမှာမတရားဖန်ဆီးထားသူအလုံးကိုလွတ်ပေးဖို့ကြမ်းဖက်မှုတွေအဆုံးသတ်ဖို့နဲ့မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ပို့ဆောင်မှုအကြောင်းအရာတွေကိုပါဆွေးနွေးခဲ့တယ်လို့သိရပါတယ်။ခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့သခိုင်းနဲ့မြင်းမူကြားမှာကြမ်းဖက်စစ်ကောင်စီတပ်ဟာအတင်းအဓမ္မပေါ်တာဆွဲတာတွေပြုလုပ်နေပြီးလူငယ်40ကျော်ကိုဖမ်းဆီးထားတဲ့သတင်းပဲဖြစ်ပါတယ်။ကြမ်းဖက်စစ်ကောင်စီတပ်ဟာသခိုင်းတိုင်းသခိုင်းမြို့နယ်နဲ့မြင်းမူမြို့နယ်ကြားမှာပေါ်တာစတင်ဆွဲတာတွေပြုလုပ်နေပြီးလူငယ်40ကျော်ကိုဖမ်းဆီးထားတယ်လို့ချင်းတွင်းမြကံပင်ကြီးရွာများတပိတ်စစ်ကြောင်းထံမှသိရပါဗျ။အကြံဖက်စစ်တပ်ကအသက်18နှစ်နဲ့38နှစ်ကြားကိုစစ်မှုထမ်းရမယ်လို့ဆိုကာ
စကိုင်းနဲ့မြင်းမူကြားကလူငယ်40ကျော်ကိုဖမ်းဆီးထားခဲ့တာဖြစ်ပါတယ်။ကြမ်းဖက်စစ်ကောင်စီကခီးသွားနေတဲ့ပြည်သူလူထုကြားမှမရွေးအတင်းအဓမ္မပေါ်တာဆွဲနေတာကြောင့်ဖေဖော်ဝါရီ17ရက်နေ့ကစတင်ပြီးမုံရွာ၊ချောင်းဦး၊မြင်းမူစကိုင်းလမ်းမိုင်းတွေကိုအရေးပေါ်အခြေအနေအရပိတ်ပင်ထားတယ်လို့မြင်းမူမြို့နယ်သတင်းမှန်ပြန်ကြားရေးမှထုတ်ပြန်ထားပါတယ်။ဒေသခံပြည်သူတွေအနေနဲ့အရေးပေါ်ကျန်းမာရေးကိစ္စကလွဲပြီးလုံးဝဖြတ်တန်းသွားလာခြင်းမပြုလုပ်ဖို့လဲမေတ္တာရက်ခံထားတယ်လို့ဖော်ပြထားပါတယ်။ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။